2019နှစ်ကုန်ပိုင်းမှာမတန်ဆွမ်းသူတွေအတွက်တည်တံ့ YBS ရင်ပြည့်စွဲသွားဖို့စီစဉ်နေပါတယ်ဒီသတင်းကိုတော့ပြည့်ဖို့အောင်ပေးပို့ထားတာပါရှင်မတန်ဆွမ်းသူတွေအတွက် YBS ရင်တည်တံ့ကို2019နှစ်ကုန်ပိုင်းလောက်မှာစတင်ပြည့်စွဲနိုင်ဖို့စီစဉ်နေပါတယ်ဒီတည်တံ့ရင်ကိုလက်ရှိ YBS ရင်လိုင်းမှာပြည့်စွဲနေတဲ့21ရင်လိုင်းကရင်၅စီးနဲ့ပြည့်စွဲသွားမှာဖြစ်ပြီးအခုလိုစီစဉ်ရတာဟာမတန်ဆွမ်းတွေဟာလက်ရှိ YBS ရင်စီးနေရမှာအဆင်မပြေမှုတွေရှိနေကြောင်းလို့ဆိုပါတယ်ကျွန်တော်တို့ရင်လိုင်းရဲ့အနာဂတ်မှာဒါမတန်ဆွမ်းသူတွေရဲ့အခန့်ကဏ္ဍကိုကျွန်တော်တို့ထည့်သွင်းစဉ်းစားတာရှိတယ်ဒီရွယ်ချက်ကတော့ဒါကျွန်တော်တို့2019နှစ်ကုန်ပိုင်းလောက်မှာကျွန်တော်တို့ဒီစနစ်ကိုစပြီးအကောင့်တွေပေါ်မယ်ပေါ့ဒီ2019ထဲမှာတော့ကျွန်တော်တို့ရင်လိုင်းမှာရင်လိုအပ်ချက်ရှိသေးတယ်အဲ့တော့ကိုကျွန်တော်တို့ရင်အင်အားကိုကျွန်တော်တို့ဖြည့်မှာပြန်ရဖြစ်ပြီးတဲ့နှောက်ခန်းကဏ္ဍမှာဒီမတန်ဆွမ်းပုံကိုတွေတော့ကျွန်တော်တို့ထည့်သွင်းပြီးတော့စဉ်းစားထားတာရှိတယ်။ဒါတော့ဒီနှစ်ကုန်ပိုင်းလမှာကျွန်တော်တို့တို့တီးတန့်ရင်နေပြည့်စွဲပြီးကိုကျွန်တော်တို့ဖြည့်စင်သွားမှာပါ။ဟုတ်ကဲ့။မတန်ဆွမ်းတီးတန့် YBS ကိုအစိုးရနဲ့ပူးပေါင်းဆောင်ရွက်သွားမှာမဟုတ်ဘဲပုဂ္ဂလိကရင်လိုင်းပါရှင်များကသာဆောင်ရွက်သွားမှာပါ။မတန်ဆွမ်းတီးတန့်ရင်ကိုစီးပွားဖြစ်ပြည့်စွဲသွားမှာမဟုတ်ဘဲမတန်ဆွမ်းသူတွေကိုကိုချင်းစာစိတ်နဲ့ပြည့်စွဲသွားမှာဖြစ်တာကြောင့်အရက်ဖက်အဖွဲ့အစည်းတွေကဖိတ်ခေါ်သွားမှာပါ။ဒီမတန်ဆွမ်းသူတွေအတွက်ပေါ့နော်။ရင်ကတော့တီးတန့်ရင်မှားမှာဗျကျွန်တော်တို့လက်ရှိခီးသွားပြည်သူတွေအတုံးပြုနေတဲ့ရင်မျိုးတော့မရဘူးကျွန်တော်တို့လေးလံကြည့်တဲ့အခါကျတော့ဒါဝီချဲစီးလို့ရတဲ့ကားတွေပေါ့အဲချန်ကင်းအနိမ့်နဲ့ဖြစ်မယ်အဲမတန်ဆွမ်းသူတွေအတွက်ရင်ရတော့ဒါတီးတန့်ရွေးချယ်ပြီးတော့ကျွန်တော်တို့ဝယ်ပြီးပြည့်စုံရမယ့်အနေအထားတစ်ခုမှရှိတယ်2014ခုနှစ်မှာကောက်ယူခဲ့တဲ့စည်းရင်းတွေအရရန်ကုန်တိုင်းဒေသကြီးမှာရှိတဲ့လူဦးရေ 3.4 ခန့်တော့ဟာမတန်ဆွမ်းသူဦးရေပါကျွန်တော်ပြဖို့ပါ